ကြောက်ခဲတွေသဲတွေရှုံုံတွေအပြည့်နဲ့ဒီမြေကွက်လက်ကြီးပေါ်မှာစက်တင်ဘာလ10ရက်နေ့အထိတော့နေအိမ်တိုက်တာတွေအစီအစီရှိခဲ့တာပါအခုတော့အခိုင်အမာဆောက်ထားတဲ့ကျေးရွာဆေးပေးကန်းတော့တောင်ကြားရင်နဲ့ပါလာတဲ့ရှုံုံတွေကြောက်ခဲတွေနဲ့အတူမြေကြီးထဲနှစ်မြုပ်သွားပါပြီဒါဒီမှာခုတတိဒီရွာမှာရေစီးမြောင်းနေတာဒါကကြတော့တရွာလုံးရဲ့ကျေးရွာဆေးပေးကန်းလေးပေါ့နော်ဆေးပေးကန်းလေးဒါစင်ဝင်လေးပေါ့မြုပ်သွားတယ်တွင်းထဲမှာဒါဆိုင်ငယ်တစ်စီးမြုပ်သွားလို့ဆိုပြီးတော့သူတို့အာကျိုးမန်တန်းနဲ့ဝတ်တီဆဲပြီးတော့လုံနေကြတယ်အဲ့မဲ့ဆိုင်ငယ်လည်းခုတတိမတွေ့ရသေးဘူးဒီမှာဒီဝါတော်တော်ကိုမလွယ်တဲ့ရွာပါဒါဖို့သွားဖို့တော်တော်မလွယ်တဲ့ရွာနာမည်ကျော်မိုးတိမုံမိရွှေရင်းကြီးတဲ့အနီးတည်ရှိတဲ့မန္တလေးတိုင်းရမဲသိမ်းမြို့နယ်တပြေပြင်းရွာဟာယာဂီတိုင်ဖုန်းမုန်တိုင်းအရှင်ကြောင့်မိုးကြီးရေရှမ်းမှုမှာအထိနာဆုံးကျေးရွာတွေထဲကတရွာဖြစ်ပါတယ်။ရှမ်းရိုးမအဆက်တောင်ကြီးမှာတည်ရှိပြီးအင်ဂျီ400လောက်ရှိတဲ့တပြေပြင်းရွာရဲ့နေအဆောက်အဦထက်ဝက်ကျော်ဟာစက်တင်ဘာလ10ရက်နေ့ညနဲ့17ရက်နေ့မနက်အစောပိုင်းတွေမှာတောင်ကြီးတွေရွှေနုံတွေနဲ့အတူမျောပါနစ်မြုပ်သွားခဲ့ပါတယ်။ဒီအဖြစ်ပြက်ကြောင့်ရွာသူရွာသား100ကျော်ပျောက်ဆုံးသွားပြီးရုပ်အလောင်း20လောက်ကိုပဲပြန်လည်ရှာဖွေနိုင်ခဲ့ပါတယ်။ကျန်တဲ့ပျောက်ဆုံးနေသူတွေဟာသေဆုံးသွားကြပြီလို့ရွာသူရွာသားတွေကယုံကြည်နေကြပါတယ်။ဒီသဲမင်းရွာကြီးကြိုက်တယ်ယူ။ဘာလို့ကိုမိသားစုမပါဘူးမဲ့။ဒီရွာရဲ့မရှိတော့ဘူး။သေတာကတော့100အလဲဆုံးစီ။တပြေပြင်းကျေးရွာကအသက်80ဝန်းကျင်အရွယ်ဒေါ်နန်းရင်ဟာမိသားစု9ဦးဆုံးရှုံးခဲ့ရသူပါစက်တင်ဘာလ10ရက်နေ့ညကရင်းနှီးဘွယ်အဖြစ်ပြက်ကိုသူမပြောပြတာကရေမိုးရတဲ့အရွာတော့ရေတွေတအားများလာလို့သူကျမဒီဘက်နေတဲ့အိမ်ကနေအဲ့ဒီဘက်ကိုဘိုးဘက်ပေါ်လန်းနေသွားပြီးတော့သတိပေးပါတယ်တပီးတို့မိုးတဲ့ရေထဲမှာမနေကြနဲ့ဟိုပေါ်အပေါ်ကကဘာပြူလာလို့ခဲတွေပါတယ်ပါတပီးတို့အုတ်တွေပါတယ်ကိုယ်ထွက်ပြီးတော့ခိုင်းမိမယ်တတိမူရီယာနဲ့အိတ်ကြဆိုပြောတော့အမေအေးပါလိမ့်မယ်ပြန်ရတယ်သမီးတို့သတိနဲ့နေမယ်လို့ဆိုပြီးပြောပြန်လို့လို့အမေလည်းအပေါ်လမ်းကပြန်လာပြီးတော့အိမ်မှာထိုင်လို့မှ9မိနစ်လောက်မနေဘူးတမက်လောက်တယ်လို့အမေတယောက်မှမကြံတော့ဘူးအိမ်မှာပါသွားပြီဆိုငိုပြီးပြောက်လာအဲ့ဒီအချိန်မှာအဲ့အိမ်လုံးပါသွား9ယောက်ပါသွားမှသိတာအိမ်ရောပါသွားပြီပါပစ္စည်းမှမရှိတော့ဘူးအမေဆိုပြီးတော့အမနဲ့လည်းတော့မိတယောက်ရတယ်ဒီမှာဒါတွေကိုယ်ပဲဒါတွေရောသုံးပြတာအဲ့ဒါလေးရပြီးတော့တခါခုနကလေးလေးကလည်းအမနဲ့လည်းတော့သူ့ဖေကဒီလိုလေးပွေထားတာမမြောက်ထားပြီးတော့သူ့ဖေလေးနဲ့တွေ့လာပြီသူ့ဖေကအသက်မရခဲ့ဘူးအဲ့မိမအတိုင်းမသိဘူးယူမတာကိုအခုချိန်ဒီမတွေ့သေးတဲ့သမီးတွေကိုဘယ်လိုတွေ့ရမှန်းတော့မသိသေးပါဘူးအမေကြီးကိုမေးကြီးမိလေးတွေကြောင့်အသက်ရှင်နေသေးတာပါမိလေးတွေရှိသေးတယ်ဆိုတော့အတူလေးနဲ့ပါပြန်တဲ့ဘန်းရတော့အမေကြီးတို့ကယူစရာကြီးပါသာသမီ3ယောက်ရှိတဲ့အထဲအသက်22နှစ်အရွယ်အငယ်ဆုံးသားကိုဆုံးရှုံးခဲ့ရတဲ့မိခင်တစ်ယောက်လည်းတပြေပြင်းရွာမှာရှိပါတယ်ဂျင်းကွက်မတက်ခံသားပါတိန်လုံးတညာလုံးကိုလည်းမိုးရွာကြီးတဲ့မှအတူတော့လည်းတောင်ထိပ်မှာငုတ်တုတ်ထိုင်ပြီးငိုတာသူ့နာမည်တတာပြီးငိုတာဘယ်နာလေးမြတ်တစ်ပြေလေးနဲ့ညှိပြီးမြန်ထွက်လာလိုက်မတော့ဘောနော်ဟိုတာမေဘယ်သူကကယ်လိုက်လို့ဘလိုလေးပေါ့အဲ့လိုမျိုးလေးဆိုပြီးတော့မျောတာကမနေ့ကမှပဲမျောလေးချက်ဆုံးတယ်နေ့တိုင်းမျောတာမနေ့ကအခြေအနေကြမရှာတော့ဘူးလေလမ်းကိုမတွေ့တာခွာပုတ်ဝါမလားပဲ့ဝါမလားဥပမာပေါ့မနေ့တုန်းကသွားရှာမယ်ဆိုလို့ချင်းအပုတ်ပဲ့ပဲတွေ့တော့မှာဘာသုံးလို့ရတော့မှာတည်သွားပြီလေကလေးကဟိုဘယ်လိုပြောမှန်းတော့ तू ကအမြင့်ကြီးမှမှန်းထားပြီးတွေးထားတဲ့ကလေးတအိတ်လုံးမှလည်းအတည်းသူ့ကိုပြောနေတော့နော်ကုလိုဖြစ်သွားတာကြတော့အန်ဒီအကြီးနဲ့မှပဲခံစားနိုင်မှာမနဲ့တောင်းပြီးတော့ထားရတယ်ကိုလည်းရင်နောက်ကကုန်လိုက်လဲမှာမို့နော်ရွှေတူးတဲ့အလုပ်ရွှေကျင်တဲ့အလုပ်နဲ့အသက်မွေးကြတဲ့တပြေပြင်းရွာသူရွာသားအများစုဟာငွေကြေးပြည့်စုံတဲ့သူတွေဖြစ်ကြပါတယ်ဒါပေမဲ့လို့ဖုံးတာဝါတိုင်းမရှိတာကြောင့်ဆက်သွေးအခက်ခဲရှိတဲ့ဒီရွာကိုမိုးကြီးရေရှမ်းနိုင်တဲ့အခြေအနေနဲ့ပတ်သက်လို့အာဏာပိုင်တွေဘက်ကလည်းဇုံတရားသတိပေးတာမျိုးမရှိခဲ့ပါဘူးဒီရွာကဒီနယ်မှာလည်းအကြမ်းသာလုပ်တာအဲ့တော့သတိပေးရင်ဟိုကားတွေတိုက်တယ်တထေးတွေအများကြီးတွေဒီမှာလူတွေပစ္စည်းတွေကိုနိုင်ပိုင်းလွင်ပြောင်းဖြွေလို့ရဒါပေမဲ့ဒီမှာဘာသတိပေးချက်မှလည်းမရှိဘူးဖုန်းဆက်သွယ်မှုဆိုရင်လည်းဖုန်းနိုင်မရှိဘူးအဲ့ဒီဝဲဒီရွာကအခုလိုထိုင်ပြီးသေးတာဟိုဆင်းရဲလို့ဟိုအသိဉာဏ်ပညာမရှိလို့သေတဲ့ရွာမဟုတ်ဘူးပြက်လေရွာမဟုတ်ဘူး
ဒီရွာလေအဲ့တော့ကားအစည်းလေး960လေးရရှိတဲ့ရွာလေးဒီရွာလောက်တော့ဒါဆိုရင်အဲ့သေးချောင်းကနေပြီးတော့ဟိုးအထွက်တီးရအဲ့တိုက်တီးကျူအဲ့လိုမျိုးအကုန်လုံးရွာကြီးကမရှိတော့ရွာလို့ပြောတာကဟိုးလိန်ပြောလို့လို့အဲ့တော့အခုအဲ့သတိတွေပဏ္ဏကြီးတွေလူတွေတိုက်တီးတာတွေအကုန်မရှိတော့ဘယ်နဲ့ဟိုဘုံချောင်းလေးပုံမှာသူများကြွေးစားရတာဟုတ်ဒါဘလိုပဲဖြစ်ဖြစ်ဒီမှာဖုန်းနဲ့မရှိကြရဲဖုန်းနဲ့မရှိတော့သတင်းကြည့်လို့မရဘူးလေမရှိကြရဲနောက်တကဟိုဘလိုပဲဖြစ်ဖြစ်ဒီလိုသတင်းပေးတဲ့ပုံစံတွေမရှိကြရဲမလွန်စိတ်တွေလည်းတကယ်မကောင်းဘူးမကောင်းလို့မလို့စိတ်လည်းမပြောညင်ဘူးကိုယ်ကမပြောညင်တော့မပြောဘဲနေတော့နေလို့ရတာပေါ့ပြောတဲ့ကကျတော့ကိုခံစားရတယ်ပဲလေကောင်းစီရောကထာဒုတိယဝန်ကြီးများနဲ့တာဝန်ရှိသူများစစ်ကောင်စီဘက်ကတော့တပြေပြေရွာမှာလူ၈ယောက်ပဲတည်ဆုံးခဲ့တယ်ဆိုပြီးစစ်ကောင်စီရဲ့ပြန်ကြားရေးအရာရှိဗိုလ်ချုပ်စော်မင်းထွန်းကစက်တင်ဘာလ15ရက်နေ့ထုတ်ပြန်ချက်မှာပြောဆိုခဲ့ပါတယ်။ရမဲသိန်းမြို့နယ်မှာတပြေပြင်းကျေးရွာမှာလူ၈ဦးသာတိတ်ဆုံးခဲ့ပြီးဒဏ်ရာရှိသူအချို့ရှိပါတယ်။ဒေသအခြေဆိုင်ကူညီကယ်ဆယ်ရေးသမားတွေကတော့တပြေပြင်းရွာသား18ဦးရဲ့ရုပ်အလောင်းကိုသူတို့ရှာဖွေနိုင်ခဲ့ပြီးပျောက်ဆုံးနေသူတွေကတော့ရှုံ့နုံနေတယ်မှာနေမြုပ်တိတ်ဆုံးသွားပြီလို့ယူဆနေကြပါတယ်။တေဆုံးပြောက်ဆုံးသွားတဲ့ရွာသူရွာသားတွေရဲ့နာမည်စင်းအတိအကျကိုတော့မြန်မာနိုင်ငံအနေနဲ့စုံစမ်းနေစေဖြစ်ပါတယ်။ယာဂီတိုင်ဖုန်းမုန်တိုင်းအရှင်ကြောင့်စစ်ကောင်စီရုံးဆက်ရာနေပြည်တော်ကောင်စီနယ်မြေအပါအဝင်မန္တလေးတိုင်းပဲခူးတိုင်းရှမ်းပြည်နယ်နဲ့ကရင်ပြည်နယ်တို့မှာထိခိုက်ပျက်စီးမှုတွေအများဆုံးဖြစ်ပေါ်ခဲ့ပါတယ်။စစ်ကောင်စီရဲ့ထုတ်ပြန်ချက်အရဆိုရင်တနိုင်ငံလုံးမှာတေဆုံးသူနဲ့ပျောက်ဆုံးသူအရေအတွက်300ကျော်ရှိပြီးလူ၄သိန်းလောက်ဟာဘေးလွတ်ရာကိုသွားရောက်ခုန်လုံနေကြရပါတယ်။လက်ရှိမှာလဲတောင်တရုတ်ပင်လယ်ထဲမှာအပူပိုင်းမုန်တိုင်းငယ်တစ်ခုဆက်ရှိနေပါတယ်။ဒီမုန်တိုင်းရဲ့အရှင်ကြောင့်စက်တင်ဘာလ20ရက်နေ့နောက်ပိုင်းမှာရှမ်းကင်ဒီနဲ့ဒေသတချို့မှာမိုးကြီးနိုင်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကစစ်ကောင်စီတို့ကပါသတိပေးချက်တွေအသီးသီးထုတ်ပြန်ထားပါတယ်ခင်ဗျာ။